Bye.
ชะยามะยะดา
ပဒရှင်ဒါပြည်သူများရှင်ကဘာတော်တည်တဲ့အတွက်တမင်းဆုဆန္ဒထွန်းကဒုတိယတင်းစီဥပ္ပေကိုတိဆုံးလိုက်ရပြန်ပါပြီဒီတင်းစီဥပ္ပေကိုအစ်စ်ရဲ့ပြည့်စက်ခြင်းလို့အမည်ပေးထားပါတယ်ပထမတင်းစီဥပ္ပေဖြစ်တဲ့အစ်စ်ဆုံးပေးတဲ့အမိုးကိုလိုက်လိုက်ဝေးလေအားပေးချီးမြှင့်ကြရတဲ့အတွက်တမင်းဆုဆန္ဒထွန်းမှ များစွာဝန်တာကျေးဇူးတင်မိပါတယ်ရှင်အခုတင်းစီစုတေးတည်ပေးကြတဲ့တင်းရည်သူကိုရွနန်းကိုနေတော်ဦးကိုရှန်ထူးမြန်မာသားနှင့်ကိုအောင်ရန်တက်တို့ကမြစ်ဆက်ပြီးကုန်းပေးကြပြီးကွန်ပိုဇာဒီဂီတာဖွဲ့နယ်အတူစီစဗယ်ဦးစတူဒီယိုမှာအကောင်းဆုံးအတန်းတွင်းပေးထားပါပြီ ဒီအစ်စ်ရဲ့ပေးဆက်ခြင်းဒီစီးစ်မှာပါဝင်တဲ့ဒီပစ်ချင်းအလုံးဟာကဘာတော်ဒီတဲ့တွင်မှာ
ခုအောင်ခံရေးစိတ်ဆန္ဒနဲ့တမီးအတွေ့ဒေသချင်းအသက်တွေကိုအကောင်းဆုံးရွေးချယ်ပြီးစီစဉ်ပေးထားပါမယ်။ဒါကြောင့်မို့အပြစ်ချင်းညမယ်သောတာရှင်မိဘပြည်သူများတမားကျော်ကိုမြင့်အောင်နဲ့အစကအရာရာကူညီပံ့ပိုးပေးတဲ့တမီးရဲ့ဆရာဆန္ဒရာကိုလေးနိုင်လို့ကိုများစွာကျေးဇူးတင်ရှိပြီးတမီးရဲ့နှလုံးအိမ်ထဲမှာနှစ်တန်းတင်ထားပါတယ်ဆရာကကျောင်းသားလူကြောင့်ပါရှင်စစ်တော်တော်ရှင်အားလုံးရှင်လင်းချမ်းမြေ့ကြပါစေ
ချစ်သူစိတ်ချမ်းမြေ့ဖို့ရဲ့ချစ်သူစိတ်ပျော်ရွှင်ဖို့ရဲ့ချစ်သူဘဝမြင်မှားဖို့ရဲ့ထားဝစဉ်တွေ့ရင်မှမြင်ချစ်လို့နေနေချစ်
Thank you.